အားလုံးပဲမင်္ဂလာပါရှင်။ Opera Go Story ကနေပြန်လည်ကြိုဆိုလိုက်ပါရစေ။ဒီနေ့မှာတော့ဆိုင်းရဲဆရာမူကုတ်ကျော်ကျော်စိုးရဲ့မျက်စိအောက်ကနှစ်ဘဝဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါရစေ။နိုင်ငိမ့်နိုင်ငိမ့်ခေါ်တန်ကြားလို့ထွက်ကြည့်လိုက်တော့အဲမေဖြစ်နေတယ်။ဒီလိုအရေးကြီးခေါ်တန်ဆိုတာအကြောင်းထုလို့အရေးပေါ်လို့ပြီးတော့ငါနဲ့ပတ်သက်လို့ဆိုတာငါလို့လို့သိလိုက်တယ်။အဲမေကလှေကားတကားဝမှာရက်လို့သူ့ရဲ့မျက်စိမျက်နှာလည်းမကောင်းဘာလဲအဲမေဟိုစိတ်ခိုက်ခိုက်ထားနော်နိုင်ငယ်ဩနင်းကလည်းပြောမယ့်ရေးပြောစမ်းပါငါစိတ်ခံပြီးသားပါအဲမေရဲ့ဟိုရွှေထုံးလေးရွှေထုံးဆိုပြီးတော့စကားဆက်မထွက်နိုင်ပဲတစ်ဆိုပြီးရက်သွားတယ်ငါချက်ချင်းသိလိုက်တယ်ရွှေထုံးတည်ပြီးဆိုတာဒါနဲ့ငါရှေ့ကနေစကားပြန်ခေါ်ရပြန်တယ်ရွှေထုံးဘာဖြစ်တာလဲပြောလေလူထဲမှာတွင်းပြီးပြီးတည်ပြီးအဲ့ဒါသူ့အလောင်းကိုလူထဲကနေရအောင်ဆွဲတင်ပြီးယူခဲ့ရတာငမုံချောင်းကရေကန်နားမှာရေချိုးရအောင်ချထားတယ်။အဲ့ဒါရွာလူကြီးတွေကကျမကိုခေါ်ခိုင်းလိုက်လို့။ဩအေးအေးကောင်းပြီလေ။ငါသွားကြည့်လိုက်မယ်။နေရောလိုက်ခဲ့အောင်မလား။လိုက်ခဲ့မယ်။ကျမရဲ့ပုတ်တော်နဲ့လွယ်အိတ်ဒီမှာခဏထားခဲ့မယ်နော်။ဆိုပြီးသူ့ရဲ့ပုတ်တော်နဲ့လွယ်အိတ်ကိုဖနက်ချက်မှာထားခဲ့ပြီးငါတို့ကကမုံချောင်းဘက်ကိုထွက်ခဲ့တယ်။အေးမေကကမုံချောင်းဘက်မှာနေ့စဉ်ကနေသွားစိတ်နေကြလေ။ဒါနဲ့ငါတို့နေ့ကဖုန်ကြီးချောင်းကုန်းကိုဝိုက်ပြီးတော့သွားရတဲ့တွင်းသွားလမ်းလေးအတိုင်းသွားလိုက်တဲ့အခါခဏဆိုရောက်တာပါပဲရေလောင်ကန်လေးနှစ်ပြင်းမှာလူတွေအောင်ခဲနေရပဲငါတင်လူ340ထက်တော့မနေဘူးငါလာတော့လူတွေအားလုံးငါ့ကိုကြည့်ကြတယ်အဲ့ဒီမှာကြောက်ပြတ်တက်ကလူအများစုတွေ့ရတယ်ကြောက်ပြာကလူတွေတိတ်တိတ်ဟန်မတူသေးဘူးလူတွေကိုခြုံငုံသုံးသပ်ပြီးကြည့်တဲ့အခါငါသားကြီးကျော်တင်တဲ့တားငယ်ပါဆိုးလိုတော့အဲ့ဒီလူအုပ်ထဲမှာမမြင်ရဘူးရွှေထုံးရဲ့မိန်းမခင်ရင်လည်းမရောက်သေးဘူးဖွားငယ်လာလာဒီမှာအဖွားရဲ့သားတော့မနက်7နာရီလောက်မှတွင်းဖိမိပြီးဆုံးသွားခဲ့ပြီ။အဲ့ဒါကျွန်တော်တို့ခက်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 မရမကအပေါ်ကိုရှောင်းအောင်တင်ခဲ့တာ။အခုညနေ4နာရီကြာမှဒီကိုရောက်တာပဲ။ကြောက်ပြတ်သက်သားတယောက်ကပြောပြတယ်။ဒါနဲ့ပဲငါဟာရေကန်ရဲ့အရှိတ်ဘေးမှာချထားတဲ့ရွှေထုံးရဲ့အလန်းကိုကြည့်မိတယ်။မှတ်တော်မှတ်မှတ်မိပါဦးခင်။အသားခက်လက်လက်နဲ့အလွန်တောက်တင်းထွားကြိုင်တဲ့ရွှေထုံးကညိုညင်းညင်းမျက်နှာနဲ့ကိုလုံးကလည်းခက်သေးသေးဖြစ်သွားတော့ငကိုရုပ်ပျောက်နေတာ哦ဒါနဲ့ရွှေထွန်းဟုတ်မဟုတ်ရဲ့လားလို့သူ့ရဲ့ညာဘက်လက်ကိုဆွဲမှပြီးတော့ကြည့်မိတယ်အဲ့ဒီညာဘက်မှာတိရပါဒဏ်ရာတစ်ခုရှိရဲ့လေအဲ့ဒါကရွှေထွန်းတို့ចောင်းနေစဉ်ကလေးဘွားတော့ဘာတောင်းနဲ့ဂျင်ခုတ်ကြတယ်နှစ်ယောက်သားဂျင်ခုတ်ကြရကနေဘာတောင်းခုတ်နေအောင်ဝင်ပြီးဆရာလုတော့ဓာတ်ခုတ်ရမှာလက်လျှော်မိလို့ညာဘက်လက်ကလေးရှေ့ဆုံးအဆက်ပါသွားရဲ့လေသူ့လက်မှာလက်တစ်စက်တူနေတယ်အဲ့ဒါသူ့ရဲ့မမားနိုင်တဲ့တင်ကေတပဲဟုတ်တယ်မမအောင်သူ့ရဲ့လက်ကတက်တေပြနေတော့ရွှေထွန်းဆိုတာငါလက်ခံလိုက်တယ်အဲ့ဒီမှာငါပါဇက်ကအလိုလိုတန်ဝေခစကားထွက်လာခဲ့တယ်အော်ရွှေထွန်းရွှေထွန်းနေငါမျက်စိအောက်မှာနှစ်ခါတေပါရော့လားဆိုတဲ့စကားပဲဒီစကားကိုအနီးနားလူတွေကြားကြပေမဲ့အတိတ်ပဲကိုနားလည်ကြမှာမဟုတ်ပါဘူးငါမျက်ရည်မကျပါဘူးထူးပြီးတော့လဲဝမ်ပတ်တနဲ့မဖြစ်တော့ဘူးငါဆရာတော်ကြီးဦးဝိမလဟောတဲ့မိုးကုတ်ဝိပဿနာတရားတွေနဲ့ထူသားပေသားကြနေပါပြီ။အဲ့ဒါတကြောင်ပေါ့ဟဲ့။ပြီးတော့ငါဘဝမှာရိုင်းဆိုင်တဲ့လောကဒဏ်ရဲ့ထောင်ထူချက်တွေနဲ့အတူနေလာရတဲ့အခါငါရဲ့နှလုံးသားတွေလည်းမာကျောကျက်လက်နေပါပြီ။ပူဆွေးခြင်းတောကဖြစ်ခြင်းမျက်ရည်ကျခြင်းစွာရည်လည်းမဖြစ်တော့ဘူး။ငါသမီးအငယ်ဆုံးအုံးမေဆိုရင်ဒုတိယသမီးလေးမွေးပြီးတော့ကိုယ့်ရဲ့အရာမှာမိုးကုတ်စိတ်ယုံမှာမိရဲ့သွေးတက်ယောဂါနဲ့ဆုံးတာပဲ။နေလဲအမြင်ပဲလေငါပေမှာမျက်ရည်ကျလို့လေတဘဝချုပ်ငိမ့်တော့လေတဘဝဒုက္ခငိမ့်သွားတာပေါ့ဟာလူဆိုတာတရားမဲ့လူတွေချင်းမဟုတ်လားရှေ့တည်နဲ့နောက်တည်ပဲလေဒါအစမ်းတချင်မဟုတ်ပါဘူးဝမ်းနေပူဆွေးနေရမယ့်အရာလည်းမဟုတ်ဘူးဒါနဲ့ငါကြောက်ပြတ်တတ်ကလူတွေကိုမေးတယ်နင်တို့ဒီလောင်းကိုဘလို့တည်မလဲကြောက်ပြတ်တတ်တင်ညာဇရက်ကိုတည်မှာပါဘွာအေးအေးကောင်းတယ်ကြင်ငါသွားမယ်တူတူတုတ်တုတ်ပြောပြီးငါနဲ့အဲမေရွာကိုပြန်ခဲ့ကြတယ်။ရွှေထုံးအချောင်းကိုပြောရမယ်ဆိုရင်ငါငယ်စဉ်အပြူဘဝကစပြီးပြောပြမှာပြည့်စုံမှာမို့အဲ့ကစပြီးတော့ပြောပြမယ်။ငါဟာငါတို့အမေကိုမမြင်ဘူးလိုက်ဘူးဟဲ့။ငါကလေးဘဝမှာဆုံးသွားတယ်ပြောတာပဲ။ငါတို့ဖေရရွာမှာနာမည်ကြီးကြောက်ကုန်တဲ့ဥတုံးလို့ခေါ်တယ်။အဲ့ခက်ကကြောက်ကုန်တယ်ဆိုတာအခုခေတ်လိုဖေပေါ်မှာလဲ။ငါဖေရဲ့ဖွားဖေရဲ့ဖွားမွေးရဲ့ဒလောက်ပဲရှိတာဖွားမွေးကြတော့အသေးပွဲကနေစေးစာပဲဝယ်လို့ဟာပြားငါးချက်ကြောက်ကုန်တယ်လို့ခေါ်ကြတယ်။ကြောက်ကြီးတွေဝယ်တာငါဖေနဲ့ဖွားပြီပဲရှိတယ်။
ဒီတော့ရွာမှာငါကတတိသမီးပေါ့ဟဲ့တို့ဖေကဖွားအောင်မတ်အောင်နဲ့နောက်အိမ်နောက်ပြူတယ်ဖွားအောင်နဲ့မရင်မရွှေမထွေးဆိုတဲ့သမီး၃ယောက်ရတယ်ဒီလိုနဲ့ငါဟာအပြူပေါဘဝရောက်ခဲ့တယ်ငါနဲ့ရွယ်တူအပြူပေါတငယ်ချင်းဟာငါ့မိရဲ့ညီမအငယ်ဆုံးမအေးပေါ့ငါနဲ့ရွယ်တူဖြစ်ပေမဲ့ तू ကငါ့အတော်လေး तू ကဝါကြီးရဲ့ဆိုရမှာပေါ့ငါဆိုရင်အဲ့ဒီချိန်ကရွာမှာပတ်စံလဲအရှိဆုံးလှလဲအလှဆုံးပေါ့အခုခေတ်ခေါ်အစည်းပေါ့ဟဲ့အောက်ပြီးအောက်ရွာလို့ဆိုရင်တော့ကုန်းတော်ကိုင်းပန်းတော်ကိုင်းပေါ့ငါအဲ့တုန်းကအများငေးလောက်အောင်လှတယ်။သပင်ဆိုရင်လည်းဖြန့်ချထားရင်ဖနှောက်ထိရောက်တယ်။နတ်မောင်တန်ဆွမ်းပြီးတုံတမကြီးဆိုတော့အတော့ကိုထင်ပေါ်လာလေ။ရုပ်ရည်ကလည်းလှ၊သပင်ကလည်းကောင်းဆိုတော့လူတကာငေးရတာပေါ့လေ။ငါအပြူပေါက်ဘဝမှာပဲငါဖေကဗတိုင်းပွင့်တက်ဆက်တလုံးဝယ်လာတယ်။ဓာတ်ပြားတွေလည်းအများကြီးပေါ့။အထူးဆန်းဆိုတော့ညဆိုရင်တရွာလုံးနေပါတချင်းလာပြီးနားထောင်ကြတယ်။အဲ့ဒီမှာတချင်းစုဝါသနာပါရင်ကတချင်းမှန်တမအကုန်ရတာပါပဲမေရှင်တို့လေးပါးဒီမမျှရင်တော့မကြည့်အောင်တော့တချို့စုမှတ်တောင်မှတ်မမေ့တော့ပါဘူးအဲ့ဒီကက်ဆက်ထဲကတချင်းတွေအမိပြုတ်ပဲရွာကလူငယ်တွေဘင်ဂျူတီးကြပတ္တလားတီးကြနဲ့ဂီတအောင်အစပြောပါတယ်အဲ့ဒီမှာပတ်စံတက်နိုင်တဲ့ငားရဲ့ဦးလေးတော်တဲ့ကိုကျော်ဝါကနေပြီးကြောက်ဖြာတီးဝိုင်းကိုစထောင်တော့တာပဲအဲ့ဒီတီးဝိုင်းမှာအတန်လဲကောင်တချင်းတွေလည်းရတဲ့ငားကတချင်းဆိုပြီးကရရယ်ငါလေးဝါသနာပါပြီးသားဆိုတော့အဆဆရရအဆင်ပြေပါရယ်ငါတို့ကြောက်ပြတီးဝိုင်းလေးဟာရွာနီးချုပ်ဆက်ကနေကြော်ချားသွားလိုက်တာမိုးကုတ်အထီပါပဲအလူပွဲမင်္ဂလာပွဲတွေမှာအဲ့ဒီခေအဲ့ဒီခါကကြောက်ပြတီးဝိုင်းပါမှာခင်မိတာဟဲ့အင်္ဂလိပ်ခဲဆိုတော့အခုခေလို့ဘယ်ဖွင့်ပြောမှာလဲမိုးကုတ်မှာတီးဝိုင်းနေမတီထောင်နိုင်သေးဘူးအဲ့ဒီတီးဝိုင်းနဲ့အတူအဆူကနေအိတ်ခံရတဲ့ငါလေကျောက်ပြာအဆိုကမင်းသမီးမေငိမ့်ဆိုပြီးကာလာသားလောကမှာရေပန်းအလွန်စားခဲ့တယ်။ပိုးသူပန်းသူဆိုတာကအလွန်ပေါ်တာပေါ့ဟဲ့။ဒါပေမဲ့ချက်ချင်းတရားဆိုတဲ့ရေစက်ဟာအတော်အံ့ဩဖို့ကောင်းပါရဲ့။ဒါလဝိုင်းဝိုင်းလေချက်နေကြတဲ့ယောက်ျားတွေထဲမှာငါတယောဆယ်ရှိရာကဒို့ရွာတောင်ဘက်ကဂွေးပင်ရွာကညွန့်လိုင်းဆိုတဲ့လူမျိုးပါပဲ။ဒါနဲ့ပဲငါရဲ့အချက်ကိုဂွေးပင်ရွာကညွန့်လိုင်းကရှားသွားတာပေါ့ဟာ။ညွန့်လိုင်းလားညွန့်လိုင်းဆိုတာကသူ့လူကိုယ်လိုတာမန်ကြောက်တွင်းတူသမားတယောက်ပါညွန့်လိုင်းဟာရုပ်ချောတဲ့သဘောပြည့်တယ်အလုတ်ကျိုးစားတဲ့ရိုးသားတယ်ပြီးတော့သူကရီးစားစာအေးကောင်းနေဟဲ့ငါသူ့ချစ်သွားအဲ့ဒါလဲပါတာပေါ့ဒါနဲ့ငါနဲ့ညွန့်လိုင်းဟာစာအသွားပြန်တဲ့ချစ်သူတွေဖြစ်ခဲ့ကြတယ်အဲ့ဒီအချိန်တွေကငါဘဝမှာအပျော်ဆုံးအချိန်နှုန်းဆုံးအချိုးမြင့်ဆုံးအချိန်တွေပေါ့သူ့ရဲ့စာတွေဖတ်ဖတ်ပြီးချိန်နှုန်းချမ်းမြေ့ခဲ့ရတာဘဝမှာမမေ့နိုင်စရာပါပဲ။ဒါနဲ့ကြားဖြတ်ပြောအောင်မယ်။ငါတော်မအေးနဲ့ငါဟာညီမတွေလိုကောင်းတိုင်မဲ့စိုးတိုင်မဲ့ရင်းရင်းနီးနီးနေကြတာပါ။အဲ့ဒီချိန်တုန်းကမအေးမှာရေးစားမရှိသေးဘူး။သူကဖြူဖြူတုတ်တုတ်နဲ့ခြေချောင်းလက်ချောင်းတွေကထွားကျနေတယ်။တုတ်တုတ်ခိုင်ခိုင်ကြီးတွေနဲ့ပေါ့။ငါကြတော့ခြေချောင်းလက်ချောင်းတွေကဖော်ဖျောင်းလိုဖြောက်ဖြောက်တီးတီးလေးတွေနဲ့အလွန်လှတာ哦။မအေးကငါခြေချောင်းလက်ချောင်းတွေကိုကြည့်ကြည့်ပြီးတော့မကြာခဏငါ့ကိုပြောတယ်။မင်းငယ်နင်ခြေချောင်းလက်ချောင်းလေးတွေကဖော်ဖျောင်းလို့ပျော်ပြောင်းနှူးညံ့ပြီးတွယ်တွယ်လေးတွေနဲ့လှလိုက်တာ။အဲ့ဒါတတိယခြေလက်တွေဟဲ့။ငါကြတော့တုတ်တုတ်ခိုင်ခိုင်ကြီးတွေနဲ့အယုတ်ဆိုးလိုက်တာ။စင်းရဲမှတေးကြတယ်။မင်းငယ်နင်တတိဖြစ်ငါ့ကိုပြစ်မထားနဲ့နော်။မအေးဟာစင်းရဲမှအလွန်ကြောက်ပါတယ်။သူ့စိတ်ထဲမှာတတိအိတ်ကံဖြစ်မယ်လို့ငါ့ကိုထင်ထားတော့သူ့ကိုစောင့်ရှောက်ဖို့မကြာခဏပြောနေရှိတယ်။ဒီတော့ငါလေးရင်နဲ့အရှိတိုင်းပြန်ပြောဖြစ်တယ်။မပူပါနဲ့မေအေးရဲ့။ငါချမ်းသာရင်နင်ချမ်းသာနဲ့အတူတူပါပဲ။တကယ်လို့ငါချမ်းသာရင်နင့်ကိုပြစ်မထောင်စိတ်ချ။ငါတို့ကအမျိုးရင်းနေပဲဟာ။ဒီလိုပြောရင်မေအေးကအယံဝန်စိတ်ချမ်းသာပါရဲ့။ငါအဖေချမ်းသာတယ်ဆိုတာနဲ့ငါချမ်းသာတာမှမဟုတ်တာ။အိမ်တော်ရဲ့လို့ကြာရင်ကိုချနာပေါ်ကိုရက်တည်ပြီးစူးစမ်းကြရမှာအောင်။အဲ့ဒီအချိန်ကာလဟာငါအတွက်တောကဆိုတာမြူးတမုံတော်မရှိတဲ့အချိန်တွင်လို့ဆိုရမှာပါ။အိုက်ပန်းအကြောင်းကလည်းမပြောမဖြစ်လို့ပြောပြရအောင်မယ်။အိုက်ပန်းဆိုတာဗမော်မန်စီဝါကရှမ်းနေတိုင်းသားပါ။အိုက်ပန်းကအသားညိုညိုထောင်ထောင်မောင်မောင်အားကောင်းမောင်းတဲ့လူမျိုးတစ်ယောက်ပါ။သူကဒိုးကျောက်ဖြာကပေါ်လန်ကြီးဥစိန်သားအိမ်မှာနေတဲ့တွင်သား30လောက်ထက်တယောက်ပါ။အဲဒီကအင်္ဂလိပ်ခေတ်ကျောက်တွင်းတွင်လိုင်းစင်ခံပြီးလုပ်ရတဲ့ခေတ်ပါ။အခုတကြီးကိုထွန်းညိုရဲ့အိမ်မှာ
လူစုဖို့တီးတဲ့မောင်ကြီးဟာဦးစိန်သားရဲ့မောင်ကြီးပေါ့တွင်သားတွေများလို့တော့ပါဇက်နဲ့အော်မခေါ်နိုင်ဘူးထမင်းစားချိန်ရောက်တိုင်းအဲ့ဒီမောင်ကြီးတထူထူးနဲ့ထုတော်တာပဲထမင်းစားမောင်းပေါ့ဟဲ့နောက်ပြီးဦးစိန်သားတို့ရွာကရွှေ့သွားတော့မှအဲ့ဒီမောင်ကြီးကိုတကြီးဥတောင်လက်ထဲကိုထည့်ရတာအခုတော့တကြီးကိုထွန်းညိုပေါ့ဒါဆက်ဆက်လို့ပြောတာနော်အဲ့ဒီအိုက်ပန်းဆိုတဲ့တွင်းသားအတော်ရိုင်းနေသူကလည်းငါ့ကိုရီးစားစကားပြောတယ်ဘလို့ပြောတယ်ထင်လဲမင်းငယ်နေငါမိမလို့ငါနဲ့ကိုကောင်းကောင်းလှုပ်ကြွေးမယ်ဘလောက်တုံးတိတိနဲ့ရိုင်းတယ်လဲဆိုတာနင်တွေးကြည့်ပေါ့အဲ့တော့ငါဖြစ်ကိုရမှာပျော့ပျော့ပဲရီလိုက်ရတာအမောပဲဟာသူများလို့ချစ်တာခင်တာကျင်နာတာတွေတလုံးမှမပါဘူးငါကသူ့မိမလှုပ်ရမယ်တယ်လေကဲဘလောက်ဦးကြောင်ကြောင်နိုင်တယ်လို့လဲနင်တွေးကြည့်အဲ့ဒါလူကြီးပြောလာတော့ငါသူ့ကိုမုန်းလိုက်တာအယမ်းပါပဲအတော်ရိုင်းနဲ့ရှမ်းနေစုပ်ဆိုပြီးကြိတ်လို့ကိုမရတာငါဆိုတာကအဲ့ဒီချိန်မှာထမိန်တပတ်ရန်တခန်းအပြည့်ရနိုင်တယ်ဆိုတဲ့စကားလိုပဲကာလာသားတွေဝိုင်းဝိုင်းလည်နေတဲ့ချိန်ဆိုတော့သူ့လိုလူမျိုးလောက်တော့အယုံထဲမှာတော့မထည့်မိပါဘူးဟဲ့ငါမှလည်းတိမ်မွေ့နူးညံ့လှပတဲ့ညွန့်လိုင်းဆိုတဲ့ချစ်သူကလည်းရှိနေပြီဆိုတော့သူ့လိုအရင်ဆိုင်ကိုဘယ်စိတ်ဝင်စားမှလဲဟဲ့အိုက်ပန်းတာမဟုတ်ဘူးအလွာတီးတီးရလူမျိုးကာလာသားတွေကိုဘသူမှစိတ်ဝင်စားခဲ့အမှန်ပါငါချစ်သူကလွယ်ပြီးဘသူမှစိတ်ဝင်စားခဲ့ဦးတသက်မှတစ်ချက်တစ်ချက်မှတအိမ်တောင်နဲ့တေတပံတက်တဆုံငါနဲ့ညွန့်လိုင်းပေါင်းသင်းကြမယ်လို့ဆုံးဖြတ်ထားပြီးသားပါအဆိုးရှိရလေမင်းမကောင်းပန်းပန်ရင်တပွင့်နဲ့ပန်ရမယ်တဲ့ဟာဒါပေမဲ့လူဆိုတဲ့တတဝါတွေမှာကြံတိုင်းလဲမအောင်ဆောင်းတိုင်းလဲမမြောက်တဲ့စကားရှိရအတိုင်းပေါ့ဟဲ့ကြံစီတာကတခြားဖြစ်တာတခြားဖြစ်လို့ရှိတယ်အဲ့ဒါလိုဖြစ်ဖို့ကန်တရားကစီမံခဲ့တယ်လို့ဆိုရမှာပဲအဲ့ဒါကရွာမှာတွင်းတွေအကြီးကျယ်လှုပ်တဲ့ပေါ်လန်ကြီးဦးစိန်သားတို့ရဲ့အလူပွဲကြီးပါပဲတို့မိုးကုတ်ဒေသမှာအလူဆိုရင်ခြေခင်းလက်ခင်းတာတဲ့စောင်းရတီမှာလှုပ်လို့ရှိကြတယ်တို့အကြောက်ပြားကြောင့်မှဦးစိန်သားတို့ရဲ့အလူပွဲကြီးအကြီးကျယ်ကျင်းပါတယ်ပတ်စံရှိရဲ့မျက်နှာကြီးပိုင်းတွေဆိုတော့စီလိုက်တာဝဝကွဲပါပဲစီတာလည်းမပြောနိုင်လေကြောက်ပြားလူမှာကြောက်ပြားတီးဝိုင်းနဲ့အဆူအကနဲ့ဧည့်ခံတာ哦တီဝိုင်းကလည်းကောင်းအဆူကလည်းကောင်းဆိုတော့ပွဲကြီးပရိသတ်တွေဆိုတာကြောင်းဝိုင်းကွင်းအပြည့်ပါပဲတို့တွေဟဲ့ပြောလိုက်တာမပြောနဲ့တက်ညီလက်ညီရှိလိုက်ကြတာငါ့ကိုဆိုရင်လည်းမင်းငိမ့်မင်းငိမ့်နဲ့အားပေးလိုက်ကြတာဘဝဝကွဲပါပဲစူချတဲ့ကာလာသားတွေလည်းအများပြပေါ့ဟဲ့မိုးကုတ်ချက်ပြင်းတဲ့ရွာနီးချုံဆက်ကဖိတ်သမျှလူတွေလာကြတာ哦တရားနာဖို့ချိန်ရောက်တာတော့မှပရိသတ်ကိုမင်းတောင်းပန်ပြီးတီဝိုင်းကိုနားရတာဒီအလူပွဲကြီးမှာဆိုရကားရတာဘယ်အလူမင်္ဂလာပွဲနဲ့မှမတူအောင်ငါပျော်ရွှင်တက်ကြွနေမိတာအံ့ဩဖို့ကောင်းတယ်ဒီပွဲဟာပရိသတ်ကိုနောက်ဆုံးအနေနဲ့ကပြခွင့်ရလိုက်တယ်ဆိုတာကိုငါတကယ်မသိခဲ့ပါဘူးပွဲကလို့လည်းပြီးရောငါရဲ့ဘယ်ဘက်အောက်မြက်ခံတွေတဆက်ဆက်လှုပ်နေတာတွေ့ရတယ်ဒါနဲ့လှုပ်နေတဲ့မြက်ခံကိုတတွေးနဲ့ဆော့ပြီးဖွားဟဲ့ကောင်းရင်လို့မကောင်းရင်မလှုပ်နဲ့ဆိုပြီးကလေးတို့ဘာသာဘာဝလှုပ်ရတာပေါ့ဟင်ဒါပေမဲ့အဲ့ဒီအောက်မြက်ခံကလုံမြဲလုံနေတာအတော်ကြရဲ့ဟဲ့အောင်မြက်ခံလုံရင်ညည်းရေကြစရာကြုံတက်တယ်လို့တို့ကအယူရှိတာ哦ငါတွေးကြည့်တယ်ဗန်းနေစရာဆိုတာဘလို့မှတွေးလို့မရပါဘူးငါရဲ့ဖေလည်းအရွယ်ကောင်းတောင်းတောင်းမြင်စင်မျိုးတွေကလည်းကျမ်းမာပကတိချမ်းသာစွာရှိနေကြတော့ဒါဟာသွေးသားကလှုပ်တာနေမှာနမိတ်ကြောက်လှုပ်တာမှောင်းလောက်ပေါ့ခပ်ပေါ့ပေါ့တွေးလိုက်မိတယ်တို့မိုးကုတ်ရှမ်းတွေရဲ့ဓလေ့မှာအလူပြီးရင်ညာဘက်မှာမီးစုခံပွဲလှုပ်လို့ရှိကြတယ်။ဒါတော့နင်လဲအမြဲကြုံနေတာတော့သိရပဲလေ။မီးစုခံပွဲဆိုတာရှေတုန်းကမီးပုံးပြန်ပွဲတွေမှာမီးစက်မီးတုံမီးရှုမီးပတ်မီးပေါက်ပြုတ်လို့တဲ့အခါမှာပြုတ်လို့တဲ့ပွဲလို့ရှေ့လူကြီးတွေကပြောခုတယ်။မီးရှုမီးပတ်တွေမီးပုံးပြန်တွေတစ်ဖက်နဲ့တစ်ဖက်အပြိုင်ဆိုင်လွတ်ကြတဲ့အခါအားပေးတဲ့အနေနဲ့တီးဆူတီးမော်ကကုံကြတဲ့ပွဲလို့ကြားဖို့တယ်။အဲဒါကြောင့်မီးစုခံတေးရဲလို့ရှိခဲ့ကြအောင်ကြားဖို့ပဲမယ်။အဲ့ဒီဒလီဒိုးစီမှာမရှိတော့တာကြောင့်တိမ်ကောသွားပါပြီ။ဒါပေမဲ့မီးစုခံဒလီကတော့အခုထိကြံနေသေးတယ်။ပုံစံကတော့ပြောင်းလဲသွားခဲ့ပြီပေါ့။အခုခေတ်လူတွေကြတော့တချို့ဟာမီးစုခံပွဲလို့ခေါ်ကြပြန်တယ်။အခုခေတ်လိုအောင်းလင်းတက်မီလက်ဆွဲတက်မီတွေမပေါ်သေးတော့မီးစုခံပွဲကိုမီးစုတိုင်တွေလုပ်ပြီးကကြခုံကြရှာလို့ပဲ။အဲ့ဒါကြောင့်မီးစုခံပွဲလို့ခေါ်ကြရင်တူပါရဲ့။လက်ရှိချိန်မှာငါတို့တွေတည်ထားတာကအလူရှင်တွေစီကကုသိုလ်ကောင်းတဲ့ပွဲပါချက်ကြပြုတ်ကြလှုပ်ကြကြင်ကြကြွေးကြစေးကြတိန့်ကြလူတွေအလုတ်ကိုစီနေမို့တရားမနာနိုင်ကြသလိုတာတို့လည်းခေါ်ကြမှခေါ်မိကြမယ်လေ
အမြဝေလိုသားတို့ခေါ်မှာအဲ့ဒီအလူရက်ကုတူရကြတာအောင်အဲ့ဒါကြောင့်မိဆုခံပွဲရအလူရှင်တွေစင်ရအမြဝေတာကိုသားတို့ခေါ်ပြီးကုတူရယူရပွဲပေါ့အဲ့ဒါကြောင့်မိဆုခံပွဲကိုရွာလုံးကျွတ်ထွက်ကြတာများတယ်ငါတို့လူပြိုအပြိုတွေဆိုတာကတော့မောင်ရီပြိုတာနဲ့အလှကိုစီပြင်နေကြပြီလေဒီညမှာကြောက်ပြတီးဝိုင်းနဲ့ရှေ့သမျှလူပြိုအပြိုအကုန်ကကြရမှာအောင်မကလို့မရအောင်ကကြရရတယ်ဝါဒနာပါတဲ့ဘိုးဘွားတွေအထိအပျော်ဝင်ကြတယ်။အလွန်ပျော်စရာကောင်းတာနင်းလဲသိပါရယ်။အဓိကပွဲတောင်းခံရတာကငါပဲလေ။မိစုခံပွဲပေမဲ့ရွာနီးချုပ်ဆက်တွေကလူပြိုကာလာသားတွေအတော်များများလာရောက်အားပေးကြပါရယ်။ငါချစ်သူညွန့်နိုင်လဲပါရယ်။အဲ့ဒါလို့မိစုခံပွဲကိုမြန်မြန်ဆိုင်ဆိုင်ဆင်နွှဲလိုက်ကြတာည7နာရီလောက်ရောက်မှပွဲသိမ့်ပြီးအလူရှင်နေစီကအမျှကိုခံယူပြီးတော့အားလုံးတာတို့ခေါ်ကမိစုခံပွဲကိုရှုပ်သိမ်းလိုက်တော့တာပဲ။မိစုခံပွဲကိုရွာလဲကွင်းမှာလောက်တာဆိုတော့ငါတို့အိမ်ကကွင်းရဲ့တောင်ပတ်လေအခုမြင့်နိုင်တဲ့အဲထွေးတို့နေတဲ့နေရာဆိုတော့ခုပြန်ခုရောက်ပေါ်ဟဲ့ဘာဝေးတာမှတ်လို့ဒီလိုနဲ့ငါဆယ်လံလောက်တာဝေးတဲ့ AC ကိုအပျော်စိတ်တွေနဲ့ပြန်ခဲ့တယ်ငါတို့အိမ်ရဲ့အနောက်ဘက်မှာကက်လျက်ကဘိုးစရက်တို့အိမ်ရှိတယ်လေးလံလောက်ပဲကွာတယ်ဘိုးစရက်တို့အိမ်ကြီးမှာတီးဝိုင်းခေါင်းဆောင်တို့ဦးလေးကိုကျော်ဝါနဲ့ဒုအတော်မတ်မုံနေတယ်မမောင်ကတော့လေးဖြက်ပြီးအိယာတွေကိုလဲနေတာပေါ့ကိုကျော်ဝါတော့သူတို့တီးဝိုင်းနေတိတ်နေတော့မှာပဲငါဟာတယောစင်စိတ်တွေနဲ့ညွန့်လိုက်များရှိနေအောင်မလားဆိုပြီးနောက်ကြောင်ကြည့်နေချိန်မှာပဲရုတ်တရက်ပါးစပ်ကိုလက်ကျန်းကြီးနဲ့ပိတ်တာခံလိုက်ရပဲငါရဲ့ခန္ဓာကိုယ်ကဆွေခင်းနဲ့မြောက်တက်ကလူတယောက်ရဲ့ထမ်းပြေးခြင်းကိုခံရတာပဲအော်ချိန်လည်းမရအောင်လှုပ်ရှားရုန်းကန်ခြင်းလည်းမရအောင်အလွန်အတ္တမှာထွားကျိုင်းနဲ့ယောက်ျားအားနဲ့ထိမ့်ချုပ်ပြီးငါတို့အိမ်နဲ့ဘိုးစရက်တို့အိမ်ကြားကနေနောက်ဘက်ထင်းချံအဲ့ကနေတက်စိတ်ကုန်းလန်းတိုင်းထမ်းပြေးခဲ့တာပါပဲလမ်းကလူသွားလမ်းကလေးပါရွာနဲ့အတော်ဝေးမှာငါ့ကိုပခုံးပေါ်ချိုင်ဒါနဲ့ငါမေးတယ်နင်းဘသူလဲငါ့ကိုဘာလုပ်တာလဲငါအိုက်ပန်းလေဟာနင်းကိုချစ်လွန်းလို့အခုလိုခိုးပြေးခဲ့တာပဲဆိုပြီးတော့တာမယားပြေပြုတ်ကျက်တော့တာပဲဒါနဲ့ငါအိုက်ပန်းနဲ့အိမ်အောင်ကြားခဲ့ရတာပေါ့ဟာတကယ်တော့ငါမုန်းဆုံးသူကငါလင်လာဖြစ်နေတော့တာပဲငါအဲ့ဒီညကမျက်ရည်ပေါက်ပေါက်ကျခဲ့တယ်။လူရိုင်းဖြစ်တဲ့အိုက်ပန်းကတော့ကျနာတနာရမှမသိခဲ့ဘူး။သူ့ဆန္ဒကိုပဲရှေ့တန်းတင်တဲ့လူပါပဲ။ဒီကကြားမှာဒီနေ့အောင်မြက်ခန်းတွေတဆက်ဆက်လှုပ်ခတ်နေတာ။ဒါကြောင့်ကိုလို့သိခဲ့ရတယ်။ငါချက်တို့ညွန့်လိုက်ရဲ့မျက်နှာလှက်လှက်အောင်မြင်တွေ့လိုက်ရတာအဲ့ဒါနောက်ဆုံးပါပဲ။သူပဲကိစ္စနဲ့မှကြောက်ပြအောင်ရှောင်းမလာခဲ့တော့ပါဘူး။ချက်ချင်းအတွက်ကျခဲ့ရတဲ့မျက်ရည်တွေဟာအဲ့ဒီညကနောက်ဆုံးပဲ။ငါဘသူအတွက်မှမျက်ရည်မကျတော့ဘူးဆိုတော့ခိုင်မာပြက်သားတဲ့စိတ်ကိုမွေးလိုက်တယ်။ဆုံးဖြတ်ချက်ကိုလည်းချလိုက်မိတယ်။ငါရဲ့နှလုံးသားဟာမုန်းတီးခြင်းနဲ့အတူကြစ်လက်မာကျောသွားခဲ့တယ်။ငါရဲ့ရည်ရွယ်ချက်တွေချိန်မှပြည့်စည်ဆုံးရှုံးသွားခဲ့ရပြီလေ။ငါဘဝကဘာအတိတ်ပဲရှိတော့မလဲ။အိမ်တော်တစ်ခုရယ်လို့ဖြစ်လာတဲ့အခါမှာတော့စီးပွားရေးဆိုတာလိုအပ်လာပြီလေ။ဒို့မိုးကုတ်ဆိုတာမိဘချမ်းသာပေမဲ့အထောက်ကူပေးခဲ့တာနင်းလည်းအသိပဲ။ဒီတော့ကိုတို့ကိုချုံစူးစမ်းရတယ်။ဒါနဲ့ငါတို့ဟာရွာလေရတကြီးဥတအောင်ရဲ့မြေကွက်အရှိတ်ချမ်းကိုဝယ်ပြီးအိမ်လေးဆောက်လိုက်တယ်။နောက်ဈေးဆိုင်လေးတည်လိုက်တယ်။အိုက်ပန်မြင်းတွေဝယ်ပြီးတော့ကြက်ပြင်ဘက်ကိုရောင်းကုန်တွေတည်တယ်။အဲဒီတော့ကမြင်းနဲ့တည်ရင်တည်။မြင်းနဲ့မတည်ရင်ပကုန်းနဲ့ထမ်းတရတဲ့ခေတ်ဟဲ့။အခုခေတ်လိုကားတွေဘာတွေပဲရှိမလဲ။အိမ်တော်ကြီးလား။အိမ်တော်ကြီးဆိုတာပေါက်တဲ့နှစ်ဘူးမထူဘူးဆိုတာလို့ပေါ့ဟဲ့။ဖြစ်ပြီးမှတော့အင်ရှင်မကောင်ပိတအောင်နေရတာပေါ့။စိတ်ငြင်းငြင်းချမ်းချမ်းနဲ့နေတတ်တဲ့ငါဟာအလွန်ရိုင်းစိုင်းပြီးတပြက်တောက်တောက်နဲ့စူစဲနေတတ်တဲ့ဓာတ်ကိုနေရှိသဖြင့်ခံစားရပါတယ်။တီးခန့်တတ်တဲ့အလိလဲအလိုလိုရလာခဲ့တယ်။ငါတော့ရင်ကုန်နှုတ်ပိတ်နေလေးရှိတာကများပါတယ်။မြစ်တာအခြေမခံတဲ့အိမ်တော်ဆိုတာဘယ်မှာတာယာမှုရှိမှလဲဟဲ့။ငါဘာဖြစ်ဖြစ်မငုံ။မျက်ရည်ကျတာအရှုံးပေးရနဲ့အတူတူပဲတဲ့။ဒါကြောင့်ငါမွေးတဲ့ကလေးတွေလေးယောက်တိတိပျက်စီးကုန်တယ်။မတက်နိုင်သူကန်နေသူလာတာတည်တင်းလို့တည်ရဲလို့သဘောထားပြီးတည်ရင်မြုပ်ပြစ်လိုက်တာပဲမျက်ရည်မကြောက်တန်းတာမနေဘူးကိုရင်သွေးတည်ရင်ဘသူမဆိုပထမီလူခန်းစားကြတာငါသိတယ်ဒါပေမဲ့ငါမှငိုချင်တဲ့စိတ်ဝမ်းနဲ့စိတ်ဖြစ်ကိုမဖြစ်တော့ဘူးလောကကြီးကိုစိတ်နာတယ်လို့ရှုံမုံးတယ်လို့ကြီးခန်းစားနေရတာခန်းစားမဲ့တယ်လို့ကြီးပေါ့ဟာဒီလိုနဲ့ငါးယောက်မြောက်သမီးလေးမွေးတော့လူကြီးတွေကြံအောင်ဆိုပြီးမကြံလို့မဲ့တယ်အဲ့ဒီမကြံကစားပြီးငါကလေးတင်တော့တာပဲဟဲ့မင်းကြီးနင်ကြားပြီလားဘာလဲဖွားကိုရဲ့ဘာတတင်းလဲဂွေးပင်ရွာကညွန့်လိုက်တီလို့တယ်လေအော်ဟုတ်လားဘာယောဂာနဲ့တီးရတော့ဘာယောဂာနဲ့မှမဟုတ်ဘူး
ဒီနေ့ဂွေးပင်ချောင်းယုံမှာတွင်းပြီလို့သိသွားတာ။သိနေစီလို့သိရတာပေါ့နော်။အေးပေါ့ဟဲ့။ဒီအရွယ်ကအရွယ်ကောင်းချစ်ဥစ္စာသိသွားတာနှမျောစရာပေါ့ဟဲ့။တတော်ဝါတစ်ခုကံတစ်ခုပေါ့ဘွားကိုရဲ့။အခုမှသူ့အသက်42နှစ်ပဲရှိသေးတာ။ဒုက္ခများညီကိုခွဲခွာရတဲ့နောက်ပိုင်းချစ်သူတော်မရှာပဲလူပြိုကြီးဘဝနဲ့နေလာတာအခုတော့ဆုံးသွားပြီပေါ့ဟဲ့။အခုမှသူ့အသက်42နှစ်ပဲရှိသေးတာ။ဒုက္ခများညီကိုခွဲခွာရတဲ့နောက်ပိုင်းချစ်သူတော်မရှာပဲလူပြိုကြီးဘဝနဲ့နေလာတာအခုတော့ဆုံးသွားပြီပေါ့ဟဲ့ဖွားကူကပြောတယ်ဖွားကူရဲ့သမီးမပိုးကခွေးပင်မှာခုဖိုးချိန်နဲ့အိမ်အောင်ကြနေတာဆိုတော့ခွေးပင်တည်တင်ချက်ချင်းရဟန်တူပါတယ်ဒါပေမဲ့ငါထူးပြီးမတုံမလုတ်တလို့ခံလဲမခံစားရတော့ပါဘူးညွန့်လိုင်းဆိုတာဟိုးအတိတ်မှာမှုံဝဝကျင်းခဲ့ပါပဲသူ့အတွက်ဝမ်းလဲမနေတလို့ဝမ်းလဲမတာပါဘူးဒါပါလေဆိုတော့ငါစိတ်ထဲမှာဥပ္ပခါဆိုတဲ့သဘောတရားဝင်နေတဲ့သဘောပါခုနှစ်တက်ကြရမှတ်မိမိပဲမဲ့ညွန့်လိုက်အသက်42နှစ်မှာဆုံးနေဆိုတာကိုတော့မှတ်မိနေပါတယ်ဒါလည်းအမှတ်တမဲ့ပါပဲစွစိနေနေမဟုတ်ပါဘူးဒါကညွန့်လိုက်ရဲ့ပထမဘဝပြီးဆုံးသွားချင်မှာပဲမက်ကြံမွေးပြီး3နှစ်အကြာမှာကြော်တင်ကိုမွေးတယ်ကြော်တင်ပြေးနိုင်လွှားနိုင်တဲ့အရွယ်မှာဒုရွာမှာကြောက်ကြီးရောဂါဖြစ်တော့လူနဲ့ဝေးရတော်ရဲကိုပြေးနေကြရတယ်ခုမှကြောက်လို့လေအဲ့ဒီကြောက်တွေဖြစ်တော့အလွန်လှတဲ့အပြိုကြီးမခါဆိုရင်ကြောက်ရောကကြောင့်အလှပြက်ပြီးနားလုံးဝလေးသွားတော့တာပဲတချို့တေသူတွေတေးပေါ့ဟဲ့အဲ့ဒါလိုအပြေးမြင်လာတော့မှကြော်တယ်မှာကြောက်ကြီးရောကရလိုက်သေးတယ်တေးပြီးထဏမတေးဘူးခဲ့ဒီကောင်ကအသက်ပြင်းတယ်ကံတော်ကောင်းပြီးလူဖြစ်လာတာနင့်အမြင်ပဲလေကြော်တင်သုံးနှစ်သားကျော်မှရွှေထွန်းကိုဝင်ရတယ်အဲ့ဒီအချိန်မှာအင်္ဂလိပ်ကိုဂျပန်ကဝင်တိုက်တဲ့အချိန်ဆိုတော့စပေးစတဲ့အောင်မြို့ရောတော့ပါခန်းစားကြရတယ်။ပုံရှိုးွယ်ရှုံနေကြရတယ်။တို့ရွာရဲ့အပြင်ဆိုတာတတော်ဝါတော့အတိပြရမော့အရေးဆိုရင်ရွာစည်းရဲ့အပြင်ထွက်တာနဲ့တော်ရဲရှုံမြောင်တဲ့ကိုရောက်တာဆိုတော့ရွာမှာနေလို့ရကြပါသေးတယ်။ဒိုးဆိုင်လေးရဲ့ရောင်းကုန်အတွက်ကတော့ကြက်ပြင်ကိုမသွားရဲတော့တာကြောင့်ကားလန်ခီးမှန်60ဝေးတဲ့အေယာဝရီရှေ့ဘက်ကန်းကတပိတ်ချင်းမြို့လေးမှာကုန်သွားဝင်ရတယ်။အဓိကကုန်ဟာစားနေစံပါပဲ။အဲ့ချိန်မှာငါတို့မှမြင်းလေးကောင်လောက်ရှိတော့အဆင်ပြေတယ်။တပိတ်ချင်းကိုကားလန်းကသွားရတာမဟုတ်ဘူး။တောကဖြက်လန်းတွေအတိုင်းသွားရတာ။အများဖြင့်ညမှာမောင်းရတာ။နေ့ဆိုရင်နားပေါ်ဟဲ့။ဒူရီယာအဲ့ဒီခက်ဆိုးခက်ပြက်ထဲမှာနေနေရတာ။တကယ့်ကိုတဲထိတ်ရင်ဖို့ပါပဲဟာ။ဂျပန်ခက်ကတဖြည်းဖြည်းကျန်းလာတာတွေ့ရတယ်။ဂျပန်တွေဗမာတွေကိုဖမ်းပြီးညှဉ်းပန်းနှိပ်စက်တပ်ဖြတ်တဲ့တည်င်းတွေပြီးတော့မီးရထားလန်ဖောက်လို့ရမှာသုံးဖို့ဆိုပြီးချွေးတက်ဆွဲတာတွေလှုပ်လာတာကြောင့်ရွာထဲမှာဘူးဘွားတွေလောက်တာကြံပြီးအရွယ်ရှိသူတွေမှန်သမျှတောထဲမှာပုံနေရတဲ့ခက်ကိုရောက်လာတယ်။တို့မိုးကုတ်သားတွေဆိုတာကကြောက်စရာရှိသူများထက်ပိုကြောက်ကြတယ်လေ။ဒါအနေနဲ့သိပါတယ်။အဲ့တော့ငါလည်းကိုဝင်နေစလာစင်းနဲ့သူရင်တောင်ဆောင်ရဲ့ကြောက်ကိုတစ်ခုထဲမှာငါနဲ့ကလေးနှစ်ယောက်သွားပုံနေရတာပေါ့။အဲ့ဒီမဆောက်တဲ့တောင်ဆောင်ရဲ့ကူထဲကိုခက်ခက်ခဲခဲသွားရတာ။ရွာကမိသားဆိုတဲ့အတော်များများကအဲ့ဒါလိုတော်တွေတောင်းနေတဲ့အကြောက်ကိုရှာပြီးတော့နေစားရတယ်။ငါတို့ကိုလည်းအိုက်ပန်ကရှာပြီးတော့ပို့ပေးတာပါ။မြင်းတွေကိုလည်းတောထဲမှာဝတ်ထားရတယ်။အိုက်ပန်ကတောတောင်လည်းကျွမ်း၊လမ်းကလည်းကျွမ်းတော့ဒုမိသားစုစားဖို့တောက်ဖို့မပူပင်ရအောင်ရိတ်ခါပို့ပေးနိုင်စွမ်းရှိတယ်။ရွာတွေမှာဆိုင်တွေမရှိတော့တာကြောင့်စားပြတ်တဲ့အိမ်တွေကယောက်ျားတွေကလူစုပြီးတပိတ်ကြီးကိုစားသွားထမ်းကြရတယ်ခက်ပေါ့။တကယ်ခက်ဆိုးခက်ပြက်ကြီးပဲ။ဒီလိုနဲ့ငါကြောက်ကိုထဲမှာဘိုက်နာလာတော့တကြီးဥတောင်ကတော့ဖွာထုံးကိုကိုအိုက်ပန်ကခေါ်လာပြီးတော့မိဖွားစေပါတယ်။ရှော့ရှော့ရှူရှူပါပဲ။ရွှေထုံးကိုဂျပန်ခေတ်သူရင်တောင်တန်းဆောင်ကကြောက်ကူမှာမွေးဖွားခဲ့တာပါ။စင်ရဲ့ပင်ပန်းချက်ကတော့မကြံဘူးပေါ့ဟဲ့။ငါမှမကြံနဲ့ကြော်တဲ့လို့မငုံအောင်ချောင်းရကလေးငယ်ရွှေထုံးမငုံအောင်ထိုင်ရနေအတော်ဒုက္ခကြီးခဲ့တာ။ငါတို့နေတဲ့ကြောက်ကိုကလူသွားလမ်းလေးကနေကြည့်ရင်မမြင်နိုင်ပါဘူး။ဒါပေမဲ့စကားကြက်ကြဲပြောရင်ကလေးငိုရင်ကြားနိုင်တာကြောင့်ကလေးတွေမငိုအောင်အမျိုးမျိုးချောရချောက်ရပါတယ်။ဂူကနေအောက်ဘက်ကိုလှမ်းချင်တော့ကိုေးကောက်တဲ့လူသွားလမ်းလေးရဲ့တပိုင်းတစ်ဆောင်လှမ်းမြင်နေရတယ်။ဒုကူရဲ့အနီးနားကူတစ်ခုမှလည်းကြောက်ပြတ်ကကမိသားစုတစုရှိတယ်။တဖက်နဲ့တဖက်လူရိပ်လူရောင်မြင်ရတော့အားရှိသေးရပါဟာ။ဒါနဲ့တနေ့မှကလေးအိပ်ပျော်နေတော့ငါနဲ့ကလေးနှစ်ယောက်ထင်းချောင်းလိုက်ကောက်ကြတယ်။ထင်းတစ်ယောက်တစ်ပွင့်နဲ့ပြန်လာချိန်မှာဂူလေးလေးဝင်ရောငါမျက်စိကကလေးစီရောက်သွားတာ哦။အဲ့ဒီမှာရုတ်တရက်လန့်သွားတယ်။ဘာလဲဆိုတော့လက်မောင်းလောက်ရှိတဲ့မွေးဟောက်ကြီးကအိပ်ပျော်နေတဲ့ကလေးပေါ်ပပင်းကြီးမိုးထတာကိုရုတ်တရက်တွေ့လိုက်ရတာပဲ။ငါလည်းလက်မအောင်မိအောင်တတိနဲ့ထိန်ပြီးတင်းစီကိုအသာချရတယ်။
ကလေးနှစ်ယောက်ကိုလည်းငွေကြီးကိုပြပေးငင်းငင်းနေဖို့တတိပေးရတယ်။ကလေးနှစ်ယောက်ဟာငါးနောက်ကကွယ်ပြီးငွေဟောင်ကြီးကိုကြည့်နေကြသလိုငါးလည်းမလုံရဲဘူး။မတော်တဆလှုပ်လိုက်ရင်ကလေးငယ်ကိုပေါက်မှဆိုးရတယ်လေ။ခဏလောက်ကြာတော့ငွေကြီးကဘာစိတ်ကူးပေါက်သွားလဲမသိဘူး။ဗပင်းအောက်ချပြီးငါတို့ဘေးကနေအေးဆေးဆေးထွက်သွားတယ်။ခဏနဲ့မျက်စိအောက်ကပျောက်သွားတာပဲ။ငါမှဖြစ်အဲ့ဒီကာလာလေးကိုအကြကြီးလိုထင်နေမိတာ။အိုက်ပန်လည်းမရှိဘူးလေ။သူ့မှာငါတို့တရားဝင်မင်းတို့ရတရားဝင်ဖြစ်နေတော့မအားနိုင်ရှာဘူးဒါနဲ့ငါကလေးစီကိုပြေးကြည့်တယ်ကလေးကအိမ်မောကြနေတော့မှရှိပါသေးတယ်အဲ့ဒါနဲ့ငါစိတ်ထဲဒီကလေးတခုခုတော့ထူးမယ်လို့ထင်ထားမိလိုက်တာပဲအဲ့ပျော်နေတော့မိုးရောင်ကြီးကလာဆောင်ပေးနေရဆိုတာလူတွေကိုပြောရင်ယုံချင်မှယုံချမှာမကြံနဲ့ကြော်တင်တော့မှမိကြမယ်မထင်ပါဘူးခေတ္တကခေတ်ထဲမှာဂျပန်ခေတ်ဟာစိတ်ပြည့်စရာအကောင်းဆုံးပါပဲတဆင့်စကားတဆင့်နာကောလာဟာလတည်င်းတွေတို့တွေအကြောင်းလုံးပြီးတော်တယ်ပြေးပုံးလိုက်အခြေအနေမထွက်ရင်ပြန်လာလိုက်နဲ့အလုတ်ကိုကောင်းကောင်းမလုပ်နိုင်ကြဘူးဗမာဂျပန်ဒေါ်လန်ဂျပန်အင်္ဂလိပ်ကဝင်တိုက်နဲ့စင်မီလောင်ပြန်တဲ့အခါတို့တွေကြောက်ကူမှနေကြရပြန်တယ်ဆိုရရင်တော့ကြောက်ခဲ့လူသားတွေဖြစ်နေကြတာပေါ့ဟာဂူအောင်နေကြတာပေါ့ဘာလို့လို့နဲ့ရွှေထွန်းတော်စကားပြောတတ်စပြုလာပြီထူးခြားပြီးမြွေကြီးပပင်းမိုးပေးထားတဲ့ကလေးမော်ရွှေလိုထွန်းအောင်ရွှေထွန်းလိုနာမည်ပေးထားပဲတနေ့မှာငါရွှေထုံးကိုနုတိုက်နေရဟဲ့အဲ့ဒီမှာရင်ဝင်နေရရွှေထုံးဟာနုစုနေရဖြုတ်ပြီးငါ့ကိုခေါ်ရာထူထူဆန်းဆန်းကြုံလိုက်ရတယ်မင်းငိမ့်ဟဲ့မင်းငိမ့်နဲ့ငါအံ့ဩသွားပြီးငုံကြည့်လိုက်တော့ရွှေထုံးကငါ့ကိုမော့ကြည့်ပြီးခေါ်နေရလေဒါနဲ့ငါလေးတန်တော်နဲ့ပြန်မင်းမိတယ်နင်းကငါ့ကိုမင်းငိမ့်ခေါ်ရအောင်ဘသူမို့တော့ငါဂွေးပင်ရွာကညွတ်လိုက်လေဟာနင်းငါ့ကိုမမတ်မရောက်လားဖះဖះနင်းကညွတ်လိုက်ဟုတ်လားဟုတ်တယ်လေနင်းကိုတန်ရုံးစင်မပြက်လို့ငါနင်းစီကိုလာနေရပေါ့လူကြီးလိုပြောတဲ့ကငါမှအံ့ဩချက်မကအံ့ဩခဲ့ရတယ်ဒါဆိုဒီကလေးဟာညွန့်လိုက်ဝင်စားတယ်ဆိုတာတန်တရားဖြစ်เสียမလို့တော့တိတိကျကျကိုပြောနေခဲ့ပြီပဲဒါပေမဲ့ဒီကိစ္စကိုငါဘသူ့မှာပြောပြမနေတော့ဘူးတတဝါဆိုတာတဘဝပြီးတဘဝခန္ဓာအင်းဆောက်ရတယ်ဆိုတာငါသဘောပေါက်ပြီသားပဲစိတ်ဆွဲရဲ့လာရငါရင်မှာလာပြီးတတိတည်းရဲ့ဆိုတာလေဒါဥပဒံကြောင့်ဖြစ်ရတဲ့ဘဝဆိုတာငါသဘောပေါက်ပါတယ်။ဒီကောင်ဟာကိုယ်ထဲမှာအဲ့ဒီတစ်ချိန်တိတိကျကျပြောပြီးရင်တော့အဲ့ဒီညွန့်လိုက်ရင်အတိတ်ဘဝအကြောင်းလုံးဝမပြောတော့ပဲရင်ကုန်နှုတ်ပိတ်သွားခဲ့တာပါပဲ။လူတွေကြွေရမှာမင်းရင်တော်မှာပြန်မပြောတော့ပါဘူး။ဒါကလူဝင်စားရွှေထွန်းရဲ့ငယ်ဘဝဖြစ်စင်မှာ။လွတ်လပ်ရေးမရခင်ဘုကျော်အောင်ဆန်းနဲ့အာစာနီခေါင်းဆောင်ကြီးတွေကြာဆုံးတဲ့နှစ်မှာဘာဆိုးကိုမွေးတယ်။ဘာဆိုးကတို့ရွာကဘိုးစရဲ့အိမ်မက်ပေးပြီးဝင်စားတာဒီကောင်ကကံလွန်ကောင်းတယ်အားလုံးထဲမှာအချမ်းသာဆုံးပဲနေမြင်တာပဲလွတ်လပ်ရပြီးမှနှစ်နှင်းငယ်ကြတော့အငယ်ဆုံးအုံးမေကိုမွေးတယ်အဲ့ဒီအုံးမေမွေးပြီးတော့ပြေးတက်လွှားတက်တဲ့အရွယ်မှာအိုက်ပန်းရုတ်တရက်တည်သွားတော့တာပဲတပိတ်ချင်းကိုမြင်းတွေနဲ့ကုံသွားတင်ပြီးအပြန်မှာမကြလိုက်ပါဘူးအကောင်ပကတိကနေရုတ်တရက်ကြီးလဲတည်သွားတော့တာပါပဲအခုခေတ်အခေါ်တော့အုံနောက်သေးကြပြတ်တယ်လို့ဆိုရမှာပေါ့တို့အခေါ်ကတော့လေးတဲ့နှုံးဖြတ်ပြီးတော့တည်တယ်ခေါ်တာပေါ့အရွယ်လားအရွယ်က40ကျော်ကျော်တန်တန်မာမာကြီးပါပဲငါကတော့လူတွေကိုတေးတော့လဲအေးသွားတာပါပဲစူပူချိန်ပေါင်းတန်စဲဆူတန်နေမကြတော့ကောင်းတာပေါ့ပြောပြလိုက်ပါတယ်ငါတို့အတွက်မြေကြီးတစ်စမ်းမှမကြခဲ့ဘူးနှမျောလဲမနှမျောတည်သွားတော့ငါဝတ်ကျွတ်ပြီးလို့ပဲရုတ်တရက်တွေ့ပြီးစိတ်ထဲပေါ့သွားခဲ့တယ်လူတွေဆိုငါရဲ့မာကြောတဲ့စိတ်ကိုအံ့ဩမဆုံးခင်မိုးတယောက်အဖြစ်ကလေးတွေရဲ့ဖခင်ဖြစ်တန်ရုံးစဉ်စိတ်ရှိတာကလွဲလို့ငါသူ့တစ်ဆက်ကလေးမှချက်လို့မရခဲ့ဘူးအချက်ဆိုတာငါဘဝမှာအပြီးတိုင်းတည်ဆုံးသွားပြီပဲဟာဘယောက်ကြောင့်မှငါချက်လို့ရမှာမဟုတ်တော့ဘူးငါရဲ့အသေးနှလုံးကတို့မိုးကုတ်ကကြောက်ဆိုင်ကြောက်ခဲကြီးတွေလိုပဲမာကြောနေပြီကလေးငါရောက်တဲ့မုတ်ဆိုးမဘဝကိုနေမြင်ကြည့်ပေါ့ဟာထောက်ထောက်ခံခံယောက်ျားရဲ့လိုမရှိရတဲ့ဘဝမှာငင်းတွေကိုရွာရဲကစမ်းကြော့ရောင်းလိုက်တယ်။စိုင်လဲပြုတ်တာပေါ့။ထိုင်နေလို့မရတဲ့ဘဝမှာငါဟာနေ့စဉ်ကနေစေးပုတ်တော့တစ်ချက်နဲ့ထွက်ရတယ်။ကြောက်ပြတ်သက်ကဥချစ်လာရဲ့တွင်းမှာနေစားလို့ရင်တရက်နှစ်ချက်နဲ့နေစားစင်းတယ်။ငါတို့ကစောကူတဲ့ခဲတွေထည့်ပြီးတနေ့ကုန်ထမ်းထုတ်ရတာပေါ့။ချွေတတိကြပြီးအလွန်ပင်ပန်းတဲ့အလုပ်ပါ။ဒါပေမဲ့အဲ့ဒီနှစ်ချက်ကငါတို့မိသားစု6ယောက်တနေ့စားလောက်တယ်ဟဲ့။အိုက်ပန်းရှိစံကတတောင်းတတားရှိခဲ့ပေမဲ့နေ့စဉ်စူဆဲကျိမ်းပေါင်းနေတတ်တဲ့အကြံကြောင့်လူငိမ့်ချမ်းပေမဲ့စိတ်မငိမ့်ချမ်းခဲ့ဘူး။မောက်ဆုံးမဘဝကြတော့စုမဲ့စိမ့်မဲ့တို့
ใจมังไม่ถูกไม่ใช่หรอเลยลูตาเสียละเสียการอ่ะเสียฉันตายง่าละมุสุมาพิจารลิ้นเสียจ้าซ่าสระช่วยก้าวไม่เอาซ่าอัลลามาไม่พิจารลูเจเน่ตัวกันแล้วเนี่ยตัวเรื่องอะไรบ่เหรอจะเป็นแม่ง่ามาเอ็งนำพิจารณาเสียสระแต่ยุ่ยตาเราไม่ใช่โอ้ชาวจารีอ่ะบอกเลยลงว่าเทนจีเสียไม่ใช่โอ้ชาวจามันเดี๋ยวไอ้เบลล์ลูเรลูเบ่แต่แม่ทาระง่ามาเลยกะลีรีตองตะม้าชาวเกจุยาระพะพะกูม้อนี่ละဒီတော့လူတွေကနင်းနမယတာမင်းငိမ်လူကတော့တကယ်မငိမ်ပါလားလို့ပြောစမှတ်ပြောတယ်။ငါစိတ်တက်ကြန့်ခိုင်တယ်။ဝမ်းနေစိတ်မမွေးဘူး။ညည်ရီမကြဘူး။မိမသားပေမဲ့ဒေါင်ကြကြပြားကြကြဆိုပြီးတင်းမာတဲ့စိတ်နဲ့ကလေးတွေလူလားမြောင်မွေးတယ်။အရွယ်ရောက်တော့ရှင်ပြုတ်ပေးနိုင်အောင်ကြိုးစားတယ်။ဒီလိုနဲ့တဖြည်းဖြည်းကြီးလာလိုက်တာမကြံအပြူဖြစ်ပြီးအောင်ရနဲ့အိမ်အောင်ကြတယ်။ကျော်တင်ကစက်ချောင်းနဲ့သားမှတွင်းစရာစလုပ်ပြီးမိခင်ကိုလှုပ်ကြွေးတယ်။ရွှေတွန်းကနောက်လိုက်လှုပ်တယ်။ဘာဆိုတော့ကိုရင်ဘဝနဲ့စတဲ့မို့မန္တလေးကိုပို့ပေးတယ်။ကျော်တင်လုံနိုင်ကိုင်းနိုင်တဲ့ဘဝရောက်တော့ကျော်တင်ကအမေအနားယူတော့ဘာမှမလုံနေတော့ဆိုပြီးဘဝကိုအငိမ့်ပြလိုက်တော့တာပဲ။အဲဒီကြမှာငါဘဝမှာမင်းငိမ့်ဆိုတဲ့အနေနဲ့လိုက်တော့တယ်ဟာ။ဒီရွှေတွန်းဆိုတဲ့အကောင်ကညှို့လိုက်ဝင်စားတယ်ဆိုတာငါဘသူ့မှမပြောဘူး။ပြောရင်အိုက်ပန်းရန်ရှာမှာစိုးလို့ငါအဲ့ဒီကိစ္စရင်ကုန်နှုတ်ပိတ်နေခဲ့တယ်။တော်သေးတယ်။ရွှေထွန်းကလည်းသူညွန့်နိုင်ပါလို့ဘသူ့မှာထပ်မပြောပြခဲ့ဘူး။တော်ရဲမှာပုံအောင်နေတော့ပဲပြီးပြီးပြင်းပြင်းတစ်ခါသာပြောပြခဲ့တာ။ငါနဲ့သူအဲ့ဒီအတိတ်အကြောင်းတွေကိုဝှက်ထားခဲ့ကြတယ်။ဒါကြောင့်ရွှေထွန်းကအရင်ဘဝကညွန့်နိုင်ဆိုတာမသိကြပါဘူး။ကျော်တင်ရဲ့နောက်လိုက်လို့ပြီးတွင်းပညာလေးတက်အရွယ်လေးရောက်ရော့ကြောက်ပြသက်ကသူ့အဖွားတော်တဲ့ကိုဖိုးစိန်မအေးတို့အိမ်မှာတွင်းစရာတွားလို့တယ်။ဒီချိန်မှာမအေးဟာကြောက်ကြောတွေပေါက်ပြီးကြီးကြီးတက်ချမ်းသာနေပြီ။နေစဉ်တော့ကမင်းငိမ့်နင်ချမ်းသာရင်ငါ့ကိုပြစ်မထားနဲ့နော်လို့ခဏခဏပြောတဲ့မအေးဟာတတိကြော်ဖြစ်နေပါပြီ။ "तू ကငါရဲ့ရုပ်လက္ခဏာကြည့်ပြီးငါကချမ်းသာမယ်။ तू ကစိတ်ရဲမယ်လို့ထင်ခဲ့ပေမဲ့တကယ်လက်တွေ့ဘဝမှာ तू ကတတိမာကြီးဖြစ်နေပြီ။ငါကစိတ်ရဲတဲ့မုံဆိုးမဘဝကိုရောက်နေခဲ့တယ်။"ကံတရားဆိုတာအလွန်အံ့ဩဖို့ကောင်းနေဟာနင်းကြောက်ပြာကိုရှောင်းလာတော့ဘာဆိုးကအိမ်အောင်ကြနေပြီဖွားစရက်ဝင်စားတဲ့တင်ကြီးနဲ့ရနေပြီငါသမီးအငယ်ဆုံးအုံးမေကတော့အောင်မြင့်နဲ့မင်္ဂလာဆောင်ပြီးစားလေကျော်တင်နဲ့ရွှေထွန်းတို့ကလူပြူတွေနင်းရောက်ပြီးမကြလိုက်ပါဘူးရွှေထွန်းကကြောက်ပြာတက်သူခင်းကြီးနဲ့အိမ်အောင်ကြသလိုကျော်တင်ကလည်းစကိုင်းသူခင်ဆန်းလိုက်နဲ့အိမ်အောင်ကြတယ်အုံးမေသမီးလေးနှစ်ယောက်အရမှနေမျက်စိအောင်မှာပဲတည်သွားတယ်။နေဟာငါသားလိုအတူတူနေခဲ့တာ။ငါမျက်ရည်ကျတာဘယ်မှမြင်လို့လဲ။ငါလေဘဝမှာငြိမ်ငြိမ်ချမ်းချမ်းပဲနေချင်တယ်။မပူလောင်ချင်ဘူး။ပူလောင်တဲ့စိတ်လည်းလုံးဝမမွေဘူး။ငါဘဝမှာဒါနပြုသီလစောင့်တည်။ဘာဝနာပွား။ဒါနဲ့ပဲနေခဲ့တော့တာလေ။ရွှေထွန်းဟာရှင်ဘဝက52နှစ်မှာတွင်းပြီပြီးဆုံးခဲ့တယ်။ဒီဘဝမှာလည်းအသက်52နှစ်မှာတွင်းပြီပြီးများတည်အောင်မလားဆိုတဲ့အတွေ့ငါစိတ်ထဲဖြက်ခနဲဝင်ခဲ့ဘူးတယ်ရွှေတွန်းအသက်52နှစ်ကိုရောက်ခဲ့လို့လေဒါပေမဲ့အဲ့ဒီဝင်ခဲ့တဲ့အတွေ့ကိုချက်ချင်းဖြတ်ရတယ်အရင်ဘဝနဲ့အခုဘဝဘာဆိုင်လို့လဲဆိုပြီးဖြေးသိမ့်ရတာပေါ့လေပြီးခဲ့တဲ့ညွန့်လိုက်ဘဝကအဖို့အဆုကြောင့်လာတော့မသိဘူးအခုဘဝမှာလည်းတိုက်တိုက်ဆိုင်ဆိုင်52နှစ်မှာပဲဆုံးသွားခဲ့ပြန်တယ်အရင်ဘဝကလည်းတွင်းပြီးလို့သေးအခုဘဝလည်းတွင်းပြီးလို့သေးဆိုတော့အတော်လေးကိုတိုက်ဆိုင်လာပါတယ်အဲ့ဒီကောင်ဟာငါမျက်စိအောက်မှာနှစ်ခါတောင်တေးပြီးပြီပေါ့။နောင်ဘဝတွေမှာလူဖြစ်ခဲ့ရင်ဒီလိုဘဝဆိုးမျိုးနဲ့မကြုံပါစေနဲ့လို့ပဲငါဆုတောင်းရပါတယ်။ငါနဲ့အဲမေရွာအဝေးညောင်မင်းအောင်ရောက်မှရွှေထွန်းရဲ့မိန်းမခင်းနဲ့ကြောက်ပြသက်ရှမ်းပိုင်းကမိန်းမတစို့ရွှေထွန်းအလောင်းရှိရာကိုတုတ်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 နဲ့သွားကြပါတော့တယ်။ပရိသတ်များရှင်နောက်ရက်တွေမှာလည်းကျွန်တော်ရဲ့ channel ကနေဇလန်းကောင်းများစွာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။အခုလိုမျိုးအားပေးနားဆင်တဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်ရှင်။